水坑老那边喏，刚到那那坑吧喏，钓水喏你玩苗到你，特定高价也到你批把些，六对面奥明把些喏，米大苏大也钓水把些咯，也许那么批高级批把呢喏，用钱钱呢有那也边喏，给。今天就那都用力开心撒脱嘛，批把的喏，撒脱到没？说到就那么脱开阿林皮没？说到。ที่นี่เราจะนำมันดลีมาเตะเมย์บีนัญญาเราเตะบีมาจะนำดูมีนตับมาเตะเมย์พี่ดอกมาตุบีล้างกับตัวบีมตะคาร์เรโฮสมีเพกับตัวเมย์เนาะโอเคที่นี่ปีมีอดีตข้างเสียงอาบาร์เลยส่วนตีนก้าวหน้าลูกปีก้าวหน้าไม่ใหญ่ตีต้องเชื่อมตีลูกผิดเนาะก้าวหน้าลูกปีก้าวหน้าไม่ใหญ่ตีต้องเชื่อจังผิดเนาะจะนำดูส่วนเนาะအများကြီးကောင်းလာလုတ်ခဲ့တဲ့เนาะလူမှုရေးကူညီခဲ့တဲ့ဝိညာဉ်ရေးတွေတရားဟောခဲ့တဲ့လူတွေကိုမေတ္တာမြောက်များစွာပြခဲ့တဲ့တခါခါကြတော့ငါတို့မကောင်းတော့တစ်ချက်လုံးမိတာနဲ့เนาะငါတို့အဆူခံရတဲ့အဆဲခံရတဲ့အထုတ်ခံရတဲ့ပေါ့เนาะတခါခါပေါ့ဆိုတော့ကျွန်တော်မြင်တယ်ပါလာရေးထဲမှာကတော့တင်ကတော့ကောင်းလာလုတ်เนาะကောင်းလာလုတ်မကောင်းတော့မလုတ်နဲ့မကောင်းတော့တခါတင်ကောင်းတော့ဘလောက်ပဲလုတ်တခါမှတင်ကိုဖြတ်ပြစ်မယ်ဒါကပါလာရေးဖြစ်တယ်เนาะယေရှုကဒီလိုမဟုတ်ဘူးเนาะပါလာရေးကမားလိုက်အနော်ဖြတ်မဲ့တန်ခတ်မဲ့ထုတ်မဲ့တာပဲရှိနေတော့ဒါကြောင့်ပါတာရေးဆရာတွေကကျွန်တော်တို့ဆိုရင်တစ်ဆယ်ပုတ်တပုတ်ဆိုတစ်ဆာရှိရှိရှိတယ်နော်ငယ်ငယ်ကတစ်ဆာရှိရှိပေးတယ်ဆိုတော့ငါတို့အလေးမရဘူးလေနော်ဆိုတော့ငါတို့တာပေးလိုက်ရင်တော့ကောင်းကျင်ပင်ပဖွင့်သွားမယ်တာမပေးရင်တော့နော်ကြိုက်စားတဲ့အကောင်လာမယ်ဆိုတော့ဒါကဟိုဟာလေးပါခေါ်လဲမပေါက်ခင်ပေါ့အမောင်ကာလမှာငါတို့မတည်ဘူးလေနော်ဆိုတော့ဆယ်ပုတ်တပုတ်ဆိုယေရှုဖြစ်တယ်ဆိုတော့အများကြီးလုတ်ခဲ့တယ်ဒါပေမဲ့ဆိုတော့ဒီမပီးရင်ကြိုက်စားတဲ့ကောင်လာမယ်ဆိုတာအကြောက်တရားလေးเนาะပီးရင်ကောင်းကြီးစတာကလောဘကြီးလေเนาะလောဘတရားလေးလူမှလောဘရှိတဲ့အကြောက်တရားရှိတဲ့ဒီအရာကိုเนาะတိတဲ့လူကเนาะဖះပေါ်မှာတစ္ဆာမရှိတဲ့ခါမှာလှုပ်ရှားတာဖြစ်တယ်เนาะဒါကြောင့်ကျွန်တော်ပြောပြမယ်တင်လူလိန်လူညတွေတင်အလေမခံချင်မှုဆိုရင်လောဘမကြီးနဲ့မကြောက်နဲ့ဒီနှစ်ခုပဲเนาะကျွန်တော်ပြောပြမယ်เนาะကြည့်အခုငွေလိန်ခံရတာအများဖြစ်လောဘပဲလောဘနဲ့များတာပဲကြောက်တာနဲ့များတယ်နော်အကြောက်တရားနဲ့လောဘနဲ့များတဲ့ခါမှာသူတို့မှာပတ်စံပဲလိုချင်တဲ့အတွက်ကြောင့်တင့်စရာပတ်စံပဲလိုချင်တယ်တင့်ကိုဘာမှမပြီးကဲပါတာရေးစရာတင့်ကိုပါပြီးလေဘာမှမပြီးဟုတ်တယ်မလားမားတာနဲ့တန်ခတ်တာပဲရှိတယ်နိဖះချောင်းသွားလဲအလင်းမရဘူးဟုတ်တယ်မလားအိတ်ငိုက်တာနဲ့ပြန်လာတာနဲ့ပြီးအလူငွေပေးတာနဲ့ငါတို့ကတစ်ချိန်လုံးပေးနေရတယ်ဒါပေမဲ့ငါတို့ကတော့သူတို့ကဘာမှမပြီးဘူးလေအလင်းမပြီးဘူးလေဟုတ်တယ်မလားသူအလေးအလေရှိရမလဲဟုတ်တယ်မလားဆိုတော့ကောင်းတာလုပ်ရင်ကောင်းတာမရဘူးတချို့ဟာဘာကြောင့်လဲဆိုရင်နံပါတ်1ကျွန်တော်ပြောပြမယ်เนาะကျွန်တော်အလင်းမရလို့ဖြစ်တယ်နံပါတ်1ကဘာကြောင့်ကောင်းတာမရလဲဆိုရင်เนาะငါတို့ပေးကနဲ့ခါမှာလေဟိုဟာလေကြောက်တဲ့စိတ်နဲ့မပေးရဘူးเนาะလောဘစိတ်နဲ့မပေးရအောင်เนาะငါအရန်ပူရှန်နဲ့ဆိုတဲ့ခံစားချက်နဲ့ပေးရတယ်နားရလားဒါကြောင့်ပေးလိုက်ရင်လေငါပူလို့ပေးတာနားရလားငါမှစားလို့မကုန်ဘူးเนาะတောက်လို့မကုန်လို့ငါပူရှန်လို့ပေးလိုက်တာဆိုတဲ့စိတ်နဲ့ပေးရမယ်ကျွန်တော်ပြောပြမယ်เนาะတင်လိုချင်တဲ့စိတ်နဲ့မပီးနဲ့เนาะလောဘစိတ်နဲ့မပီးနဲ့ကြောက်လို့မပီးနဲ့နားလေလားတာကပါတာကြီးเนาะတကယ်တမ်းဝိညာဉ်ကြီးကပါလိုက်ဆိုရင်ဖះငါ့ကိုကောင်းချီတလောက်ပေးထားတာငါပူရှန်တို့တော့ငါကပါဝင်လိုက်တယ်ဆိုတဲ့ပုံစံနဲ့ပေးရမယ်เนาะဒီစိတ်ထားနဲ့ပေးရမယ်เนาะစေတနာပေါ့စေတနာနဲ့ပါတယ်ယူလဲယူဖိတ်ပဲပေးတယ်ပေးချင်တယ်ပေးရတာလဲပြောတယ်เนาะဒီပုံစံပဲဖြစ်ရမယ်နားလေလားဒီ line ကိုပဲတွားရမယ်เนาะဆိုတော့ဟိုငါမပီးဖះငါ့ကိုတန်ခတ်မလားဆိုတဲ့ပုံစံတာပါတာကြီးเนาะโอเคเนาะ number 1တစ်ချက်ကเนาะတင်တီအကြောင်းမတင်ကောင်းတာလုပ်ရင်ကောင်းတာမရဘူး။နံပါတ်1ကပါလဲဆိုရင်เนาะတင်ပေးလိုက်ရင်ဖះကိုဖះကတင်ကအကျွေးတင်သွားတယ်။မကောင်းဘူးလား။တင်ပေးလိုက်ရင်ဖះကတင်ကအကျွေးတင်သွားတယ်။စန်းစာကပြောပြတာလေ။เนาะစင်းရဲသားတို့ကိုကူညီချင်းကငါကိုပတ်စံပေးချီတာနဲ့အတူတူပဲတဲ့။ဟုတ်တယ်မလား။ဆိုတော့ကျွန်တော်ပြောပြမယ်တင်ဒီနေ့ကျွန်တော်ဖះကိုအများကြီးအကျွေးပေးချီထားတယ်။ကျွန်တော်နေ့20လုံးလုံးပေးချီထားတာလေ။ဒီနေ့ကျွန်တော်ရိတ်စားတဲ့အချိန်လေးเนาะတင်တို့ရဲ့ပထမဒုတိယအဆင့်နဲ့ကျွန်တော်နဲ့မနိုင်ရှင်နဲ့လေနားလေကျွန်တော်က30လားเนาะကြော်သွားပြီလေနားလေအဆင့်အမြင့်တက်သွားလေအများကျွန်တော်ပေးဆက်ခဲ့တယ်လေเนาะမြူးစီကျေးခဲ့တဲ့အချိန်လေးပေးတယ်အတက်တာလေးပေးတယ်အဆူလေးခံရအဆဲလေးခံရတယ်เนาะเนาะလမ်းပန်းခက်ခဲတဲ့နေရာလေးတော့ကျွန်တော်အများပေးဆက်တယ်ကျွန်တော်ပေးတာကပတ်စံပဲမဟုတ်လေเนาะကျွန်တော်ကိုယ်တိုင်အတက်လေးပေးတယ်ပတ်စံနဲ့အကုန်ပေးတဲ့ခါမှာဖះကျွန်တော်အကျွေးတင်တယ်လေကြည့်ဖះကျွန်တော်အကုန်တော့အကျွေးပြန်ဆက်ပေးတယ်เนาะဆိုတော့ကျွန်တော်ပြောပြမယ်ဒါကြောင့်မို့မနေ့ကကျွန်တော်ကမ္ဘောဇာပန်သွားတယ်တချို့လူတွေတနာဆရာကောင်းတယ်နော်ဘလောက်စုမလဲတနေ့တလတ်ကို3သိန်း3အဆရှိတဲ့ပြပပတ်စံလာစုကြတယ်ကျွန်တော်ပန်သွားရင်ပတ်စံသွားထုတ်တယ်မစုဘူးနော်ဆိုတော့ကျွန်တော်ပြောပြမယ်နော်ကျွန်တော်ဒါကမ္ဘောဇာပန်ကကျွန်တော်ကိုရမယ်အတူနဲ့ပေါ့နော်ကျွန်တော်ရှိတဲ့အတူနဲ့ကျွန်တော်အခုလက်ရှိ last
လာတိုင်းကျွန်တော်ရတဲ့အတူနဲ့နော်လက်ရှိကျွန်တော်လက်ရှိကျွန်တော်တုံးနေတဲ့ကိုင်ကြစိတ်ခင်များတယ်လေနားနေလားကျွန်တော်တုံးတာနည်းနည်းပဲလေတကယ်ကျွန်တော်အတူအများရတယ်ဆိုအတူပေါ့အတူသွားလေတကယ်ကျွန်တော်အဲ့ဒီအတူကိုမမက်ဘူးလေလိုလည်းမလိုချင်လေနားလေလားဆိုတော့ကျွန်တော်ပါလောက်ချင်တယ်လဲဆိုရင်ကျွန်တော်ကချောင်းနေသလားဘယ်နေရာမှာသူကရင်းနှီးမြုပ်နိုင်ရမလဲကျွန်တော်ပြောပြမယ်နော်ချမ်းတာကြွေဝတဲ့သူရဲ့တော့ချက်ကလေပတ်ဆံရှင်းမနေနိုင်ဘူးပတ်ဆံရှင်းရင်းနှီးတယ်ရင်းနှီးနဲ့ချမ်းတာသွားလေဒါကြောင့်တချို့ကဟိုဘာမှမလုပ်တတ်လို့ဘာနဲ့မှတော့ဆူရလေနော်ဘာမှဟိုပါခဏစောင့်ထားပေါ့ခဏစောင့်ထားတဲ့ပုံစံပဲတကယ်ရင်းနှီးမြုပ်နိုင်တဲ့သူကလေပါနဲ့မှပတ်ဆံမသိမ်းထားဘူးနော်မြေကွက်ဝဲမလားရွှေဝဲမလားနော်လားဒါကျွန်တော်တို့ကြတော့ပါလေဆိုရင်ဒါလောကအရာပဲကျွန်တော်ကပါလေဆိုရင်လူโอเคနော်ဖရဲရဲ့နိုင်ငံတော်နဲ့ဖြောင့်မချင်းကိုရှာတာဒါကြောင့်မို့အခွင့်ရကြုံတဲ့အခါမှာငါတို့ပြီးလိုက်တဲ့အခါမှာပါဖြစ်တယ်လားဖခင်ကငါတို့အကျွေးတင်သွားတာနော်တင့်ကိုဖခင်ကအကျွေးတင်ချင်တယ်နော်တင်စေချင်တယ်ဆိုရင်ဒီနေ့တင်ပြီးလိုက်ဖခင်ကအကျွေးတင်ပြီးသားဖြစ်သွားတယ်နော်အဲ့ဒါကတော့တင်တိဖို့လိုတယ်နော်ဒါကြောင့်မို့ဖခင်ကကျွန်တော်အများအကျွေးတင်တယ်ဖခင်ကကျွန်တော်အကျွေးတင်တယ်လေဘာကြောင့်လဲဖခင်ကျွန်တော်ကိုအကျွေးတင်အောင်ကျွန်တော်အသက်ရှင်တယ်လေနားလေလားဒီနေ့ကျွန်တော်ရိတ်စားရတယ်ဖခင်ကျွန်တော်ပြန်ပြီးလေဆိုပန်ကပြီးတဲ့အတူထက်အများရလေဆိုတော့ကျွန်တော်ပြောပြမယ်နော်တင်ပတ်ဆံရှိရင်လေပါမာပဲချူပြီးတော့အတူစားဖို့ပဲနားလေလားဟိုနောက်တစ်ခုပြောပြမယ်နော်လူတော်များများကလေငါပြီးလိုက်ရင်လကုံကြိုင်ငါသုံးဆရာရှိလားငါဟိုတာသမီចောင်းဆဲရှိလားငါမအေးငါခရှိလားဟိုကပြီးဆရာအများရှိတယ်လေနော်ပြီးစားလူတော်များများကို block ဖြစ်တာလေတက်လားကျွန်တော်ပြောပြမယ်တင်ပြီးလိုက်ရင်ကုံသွားမလားဆိုတော့စိတ်ကြောင့်ဒီမပေးရတာတကယ်တမ်းဆိုပြီးလိုက်ရင်ပွားသွားတာဒါကြောင့်မလောက်လေပြီးကမ်းဖို့လိုအပ်လေပဲနားလေလားပါကျန်စတင်မပီးထားတော့မလောက်တာလေမပီးထားတော့ကြောင့်မလောက်တာဒီနေ့တင်လောက်နေတယ်ဆိုပူရှန်တယ်ဆိုတင်ပီးထားလို့ပူရှန်တယ်လေဆိုတော့ဒါကြောင့်မို့တင်ကို block ထားတဲ့အရာကပါလေဆိုရင်ငါပီးလိုက်ရောငါကလေးသုံးဖို့ပတ်စံရှိမလားငါဟိုဝယ်ဖို့ပတ်စံရှိမလားဆိုတော့အဲ့ကြောက်စိတ်ပေါ့နော်ပီးလိုက်ရင်ကုန်သွားမှာကြောက်တဲ့စိတ်ကတင်ကို block ဖြစ်စေတယ်နော်โอเคနော်ဒါကြောင့်မို့ပီးလိုက်ရင်မကုန်ဘူးနော်ပွားသွားတာနော်ကမ္ဘောဇာမှာပီးတဲ့အတူက6 800ခိုင်နှုန်းပဲပီးတယ်ဖះကတင်ကိုအတူဘလောက်ပီးလဲဒီလားအဆ30အဆ60အဆ100နိုင်ငံတော်မှာညီနေမြုံနိုင်ရင်အဆ30အဆ60အဆ100ရတာဒီချေတီတော့ထိုးလည်းမရအောင်နော်ဖဲတော့ရိုက်လည်းမရအောင်ဘယ်ပါမှတင့်ကိုတက်လောက်မထုတ်ပြနိုင်ဘူးဒါကြောင့်ကောင်းကင်ဘန်ကလေတင့်ကိုထုတ်ပြနိုင်တယ်ဒါကြောင့်မို့ကြည်ပါနော်ဒါကြောင့်မို့တင့်လိုအပ်တဲ့နေရာမှာနော်ပြီးကန်းချင်းကအဲ့ဒါကတင့်ကောင်းကင်ကိုပန်းမှာတင့်ကပတ်စံပို့နေတာဖះကအကျွေးပေးချီတာဖះကတင့်ကိုအတူတည်းအဆ100ပေးတာနော်โอเคနော်ကျွန်တော်ဒါလက်တွေ့တက်တည်နော်โอเคနော်ကဲနံပါတ်3ဟာနော်ဘလောက်ပြီးနိုင်တယ်လဲဆိုတဲ့အပေါ်မှာအာယုံတော့မဆိုင်နဲ့နားလေလားဆေပုတ်ပူပြီးရမယ်အဖို့တချိုးဆရာမလို့နော်ကျွန်တော်ပြောပြဆေပုတ်ပူပြီးရမယ်တင့်စေတနာပဲအရေးကြီးတယ်နော်ဆိုတော့ဘလောက်ပြီးနိုင်တယ်လဲနော်တချို့အတွက်ဆိုရင်တသိန်းပြီးလိုက်ရင်လည်းအရာများနေပြီလေနော်တချို့အတွက်က10သိန်းနဲ့မများလို့သူ့အတွက်ဆိုတော့တင့်နဲ့တက်စေတနာလည်းမတူဘူးဒါကြောင့်တင်းတို့စေတနာနဲ့ကျွန်တော်စေတနာနဲ့တော့နိုင်ရောမရလေနားလေလားကျွန်တော်စေတနာကြီးတယ်လေနော်တချို့ကလည်းစေယုံကြည်ခြင်းမရှိတဲ့အခါမှာစေတနာနေတယ်လေနော်ဒါကြောင့်မို့ဘလောက်ပြီးနိုင်တယ်လဲဆိုတာကအာယုံတော့မဆိုင်နဲ့ကျွန်တော်ပြောပြမယ်နော်နော်ပြီးရရင်ပျော်ရင်ရပြီနားလေလားပြီးရတာပျော်တယ်ကွာနားလေလားစေတနာရှိတယ်ကွာပြီးချင်တယ်ကွာနော်ပြီးလိုက်ရင်ပျော်တဲ့အမောက်မပြီးနားလေလားโอเคနော်ဆိုတော့โอเคတလောက်ငါပေးချင်တယ်ကဲတသိန်းငါပေးချင်တယ်ငါသိန်းပေးချင်တယ်ဆယ်သိန်းပေးချင်တယ်သိန်း100ပေးချင်တယ်ကိုပေးလိုက်ရင်ပျော်တဲ့အမောက်ကိုပေးလိုက်เนาะโอเคเนาะအဲ့ဒါပဲတင်တိမယ်ဆိုရင်တင်ပေးရတာပျော်တယ်ဆိုရင်ကောင်းကြီးကလိုက်လာတာပဲเนาะပြီးတစ်ခါငါပေးလိုက်ရင်ပါရမလဲဆိုတာကိုတော့မမျောနဲ့နားလေလားတော့မမျောနဲ့ဆိုတော့ငါပေးရရင်ပျော်ရင်ရပြီအလိုလိုက်လာမယ်ကျွန်တော်ပြောမယ်အလိုလိုတူလိုက်လာမှာပဲเนาะဒါကြောင့်မို့ဒီနေ့ကျွန်တော်ပြောပြမယ်တင်ပေးကမ်းလိုက်ခြင်းအားဖြင့်အလိုလိုလိုက်လာမှာဖြစ်တယ်เนาะဒါကြောင့်မို့ဒီနေ့ကျွန်တော်ဒီနှုတ်ကိုအလင်းပေးခြင်းတယ်ဆိုတော့ဒီအကြောင်းကကျွန်တော်ကြွန့်ခြင်းတယ်เนาะကျွန်တော်အများကြီးလောက်ခင်ကျွန်တော်လက်တွေ့တက်တည်เนาะအာကျွန်တော်ချင်းတောင်ဆိုဆယ်ရက်လောက်ပဲကြာမယ်ပြီးရင်ပြန်လာရင်ကျွန်တော်တို့ဒီရန်ကုန်တိုင်းဖက်မှာလည်းဖိတ်ထားတာရှိတယ်အဲ့မှာလည်းတွားဖို့ကတိပေးထားတာပေါ့เนาะအဲ့ဒါတွားပြီးတာနဲ့ကျွန်တော်ပြန်လာပြီဆိုရင်ကျွန်တော်တခါမှလူများမှတွားတဲ့လမ်းကိုငါတို့တွားကြည့်မယ်နော်သူများမှာဖြတ်တဲ့လမ်းကတော့ဖြတ်ကြည့်မယ်သူများမဝင်တဲ့ယူအောင်ကတော့ဝင်ကြည့်မယ်ကျွန်တော်ပြောပြမယ်သူများလိုတွေးသူများလိုယုံသူများလိုတွားရင်သူများရတဲ့အကျိုးရလပတင်ရမယ်သူများမတွားဘူးတဲ့လမ်းသူများမလုပ်ဘူးတဲ့အလုပ်နော်သူများမယုံဘူးတဲ့အရာတွေနော်ဥပမာကျွန်တော်ပြောပြမယ်နော်ဆိုတော့ကျွန်တော်တခုဒီနေ့ပံဖို့ကျွန်တော်ဖခင်ကကျွန်တော်ကောင်းချီးပေးပြီးတိုးတက်လာသေးလားကျွန်တော်အမြဲတမ်းကိုယ့်ကိုမေးတယ်ဆိုင်းရင်တလပဲလုံနိုင်လားဆိုင်းရင်လူတလပဲကြည့်နိုင်လားဆိုင်ရင်ခီတလောက်ပဲတွားနေမယ်ဆိုင်ရင်တရတလောက်ပဲတရားဟောနေလားအမြဲတမ်းလေကျွန်တော်ပါခေါ်လဲကိုယ့်ရဲ့အရေးချင်းထက်မြင့်အောင်လုပ်တယ်နားလေလားဆိုတော့
ông nào thế đó nó xin truyền thông thế nào thế nó yếu tim mình siêu ta lâu yếu tim mình siêu ở tây bắc mình siêu số đấy ai giờ cho nó mua bên này cho nó bù toán này cho nó lâu đấy à khu cho nó biểu cho nó gan nó xin một vụ nó phải trong này suy cho nó nấu được xí vậy mà suy na này là ờ cho nó biểu bên anh thằng nó à anh thằng quê gì đấy trong những ngày nó cho nó biểu bên mà tiếng à lâu cả mà tu số biết tao làm siêu nó à lâu đấy tu đấy à tu gan đấy mà lâu gan nó xin một vụ này no ming ma ta si yao cha si ma wei ne ma loi ma wei ne pa chang le so yin ta ke a yan lo a ma wei no ka na si ma wei ne ka na si ma wei ne pi lo tu pa sang nga pa sang ma khwe ne tu pa sang nga pa sang khwe la de tu ka nga ka khwe la yin ma cha kin ai eng thong ga kwe do me tu lang ko lang twa do me ha lo no so lo chano a chano ka na si ma wei bu no chano a phwat de a lo nga lo yin ti ha pe tong da me chano nau ta si wei yin chano ma twa ti ta si ma po nai de nya pe chano wei me okay no da chang chano ကျွန်တော်အခုကြည့်ထားတယ်တရားဝင်ပေါ့နော်အခွင့်နဲ့တွင်းလို့ရမယ်ဆိုရင်ကျွန်တော်ချက်ချင်းဝယ်လိုက်မယ်ဆိုတော့တကယ်တော့ဒီကားသွားလို့မရတဲ့နေရာကျွန်တော်သွားမယ်နော်မြို့ရွာတိုင်းမှာသွားမယ်နော်ဆိုတော့အများကြီးလှုပ်အောင်မယ်နော်ဆိုတော့တစ်ချိန်လုံးကျွန်တော်သွားမယ်အခုကဆောင်းရသည်နော်မိုးကုံတော့နော်ပွင့်နေရသည်တောက်လျှောက်သွားမယ်ပြီးတော့ကျွန်တော်ပြန်လဲရမသိဘူးနော်တစ်ချိန်မောင်းတဲ့နေရာအိပ်မယ်နော်ဆိုတော့ဒီတိုင်းဒီလိုပဲအိပ်ပြီးသွားမှာဖြစ်တယ်လို့နော်တန်းချောင်းမို့ဒီနေ့ကျွန်တော်ပြောပြမယ်နော်တင်ကောင်းတာလှုပ်တာကောင်းတာမရဘူးဆိုတာကငါတို့လှုပ်တဲ့ပုံစံမှလို့ဖြစ်တယ်နော်တချို့လဲလောဘကြီးလို့ပြီးတယ်တချို့လဲကြောက်လို့ပြီးတယ်ဒီအရာကပါတာရေးဆရာငါတို့ချင်းချောက်ထားတာနော်โอเคနော်တမတရားကပါလဲပျော်ရွှင်ရမယ်ဝမ်းမြောက်ရမယ်ဒီစိတ်နဲ့ပဲပြီးရမယ်နော်ပြီးရင်တော့တင်ကဖခင်ကတင်ကအကျွေးတင်ပြီးတာနော်တာကတော့တင်တီးဖို့လို့တယ်နော်ဆိုတော့ကျွန်တော်တို့သွားတော့မယ်ဆိုတော့ကျွန်တော်တို့အဆက်အသွယ်ရချင်းမရမယ်နော်ကျွန်တော်တို့ line ရနေနေမှာကျွန်တော်အလင်းလာပြီးမယ်နော်ကျွန်တော်သွားတဲ့အခါမှာဖခင်ပါပေးဖွင့်ပြလဲဆိုကျွန်တော်ဖြည်းဖြည်းချင်းမီဒီယာလောက်လာမယ်ဆိုတော့အကေတင်ဖျားကိုအကျွေးပေးချီစင်နေဆိုရင်ကျွန်တော်တက္ကဖွင့်ပေးတယ်เนาะဆိုတော့ကျွန်တော်ကိုလည်းဆက်သွယ်ဆရာမလို့ကိစ္စကကျွန်တော်ဒီဗီဒီယိုအနောက်ပိုင်းမှာကျွန်တော်တို့ဘယ်လိုမျိုးစီးကြရမလဲဆိုတော့ကျွန်တော် bank account ပေးထားလိုက်မယ်เนาะဆိုတော့တချို့လူကဆက်သွယ်လို့မရအောင်ပေးချင်တယ်ဆိုတဲ့အခါမှာကျွန်တော်တက္ကရဲ bank account ပေးထားလိုက်မယ်အဲ့ထဲမှာထည့်လို့ရတယ်เนาะโอเคเนาะယေရှုအရာအတိုင်းကိုချစ်တယ်เนาะโอเคเนาะဖျားကောင်းကြည့်ပေးပါစေဒီနေ့ကျွန်တော်ကြည်နေနေပြောင်းသွားတယ်เนาะโอเคကဲဘယ်ပါယေရှုအရာအတိုင်းကိုချစ်တယ်เนาะ